အတွက်ဗမာလိုပဲပြောကြောက်ခွင့်ပြုပါကျွန်တော်ပထမဆုံးနေတဲ့ကျွန်တော်အခုလက်ရှိမြန်မာနိုင်ငံကိုအုပ်ချုပ်နေတဲ့ NLD အစိုးရကိုပထမဆုံးအချက်အနေနဲ့ကျွန်တော်တောင်းဆိုချင်တာကျွန်တော်အခုဗမာပြည်မထဲမှာခက်စိတ်ဖြစ်ပေါ်နေတဲ့တရားသို့စစ်ထောက်ခံပွဲဆိုပြီးတော့အစွမ်းရောက်လူတချို့ရဲ့ထောက်ခံဆန္ဒပြပွဲတွေကိုဗမာအစိုးရအနေနဲ့တိုင်းရင်းသားစည်းလုံးညီညွတ်မှုကိုရှေ့ရှုပြီးတော့ဖွံ့ဖြိုးမိန့်တွေကိုရပ်တန့်ပေးဖို့လိုအပ်တယ်အဲ့ဒါကျွန်တော်ပထမဆုံးတောင်းဆိုတယ်နောက်တစ်ခုကနံပါတ်1အချက် NLD အစိုးရကျွန်တော်အစိုးရမတက်ခင်ရွေးကောက်ပွဲကာလမှာ2008ဖွဲ့စည်းပုံကိုပြင်မယ်ဆိုပြီးတော့ဂတိတွေအတန်တန်ပေးပြီးတော့တက်လာပေမဲ့အခုလက်တွေ့အစိုးရဖြစ်လာတဲ့အချိန်မှာ2008ဖွဲ့စည်းပုံဥပဒေကိုကိုယ်နဲ့ကြိုက်ရကိုရွေးအသုံးပြုပြီးတော့တိုင်းရင်းသားတွေကိုမလိမ့်တပတ်လင်ညာလှည့်ဖျားနေတာတွေကိုရက်တန်းကရပ်ပေးဖို့အတွက်တောင်းဆိုနောက်တစ်ခုကျွန်တော်တိုင်းရင်းသားဒေသတွေမှာစစ်ပွဲတွေငြိမ်းချမ်းဖို့အတွက် NLD ဆိုတာပထမဆုံးလုပ်ရမယ့်အလုပ်ကအနည်းဆုံးလုပ်ရမယ့်အလုပ်ကတိုင်းရင်းသားဒေသတွေမှာတိုင်းရင်းသားပြည်နယ်တွေမှာကိုယ်ပိုင်ဝန်ကြီးရုပ်တွေကိုသမရကနေတိုင်းခန့်ခွင့်မဟုတ်ပဲတိုင်းပြည်နယ်မှာရှိတဲ့ပြည်သူလူထုရဲ့မဲဆန္ဒနဲ့ခန့်ခွင့်ကိုပထမဆုံးပြောင်းလဲပေးဖို့လိုတယ်နောက်တစ်ခုကတရားစန္ဒသုံးဆွေးပိုင်ခွင့်မနေ့ကကျွန်တော်ဗီဒီယိုထဲမှာနားထောင်ကြည့်ရဗမာဇာရေးဆရာတယောက်ပြောတဲ့အတိုင်းကျွန်တော်မြန်မာနိုင်ငံမှာတိုင်းရင်းသားစစ်ပွဲတွေဖြစ်နေတာတရားစန္ဒအကြောင်းဖြစ်နေတာဖြစ်တယ်ဒီတရားစစ်ပွဲတွေဘယ်တော့ငြိမ်းချမ်းမလဲလို့မေးလို့ရှိရင်တရားစန္ဒတွေကုံမငြိမ်းလိမ့်မယ်လို့အဲ့ဒီဇာဗမာဇာရေးဆရာကပြောတယ်အဲ့တော့အဲ့ဒီဗမာဇာရေးဆရာပြောတဲ့အတိတ်တွေကဘာလဲဆိုလို့ရှိရင်ကျွန်တော်ဒီတိုင်းရင်းသားဒေသကရတဲ့တရားစန္ဒတွေအကုန်လုံးဗမာအစိုးရကအကုန်လုံးတင်းကျုံပြီးတော့ဟလာကိုမိသားစုရှင်းတာဖို့အတွက်ပဲအသုံးပြုနေတဲ့အတွက်ကိုပိုင်ရပိုင်ကျွန်တော်ရဲ့အမျိုးသားရေးရပိုင်ခွင့်တွေအတွက်တိုင်းရင်းသားဒေသတွေမှာစစ်ပွဲတွေဖြစ်နေရတယ်ဆိုတာကို NLD အစိုးရအနေနဲ့လေးလီယူမရှိနဲ့ပြည်သူအစိုးရပြီးကျွန်တော်ပြည်သူတွေကိုလိုအပ်တယ်ဆိုတာကိုကျွန်တော်တောင်းဆိုတယ်နောက်တစ်ခုကအချင်းပြည်နယ်မှာအခုလက်ရှိဖြစ်နေတဲ့အဖြစ်အချင်းပြည်နယ်မှာဟိုလွန်ခဲ့တဲ့တစ်ပတ်လောက်ကကျောင်းဆရာတယောက်အသက်ခံရအဲ့အသက်ခံရတဲ့အကြောင်းရင်းကိုကျွန်တော်စဉ်းစားကြည့်လိုက်တဲ့အချိန်မှာဒီဘာကြောင့်အဲ့ဒီကျောင်းဆရာအသက်ခံရတယ်လဲလို့ကျွန်တော်ကအရှင်အမြင့်ကိုစဉ်းစားကြည့်လိုက်တဲ့အချိန်မှာပြည်နယ်နဲ့ကျောင်းဆိုပြီးတော့ပေါ်လာကချင်ပြည်နယ်ကကျောင်းသားလေးတွေကသွားတဲ့အတွက်အဲ့ဒီကျောင်းသားလေးတွေကိုကျောင်းဆရာကခိုးပြီးတော့ရိုက်နေဆုံးမတဲ့အတွက်အဲ့ဒီလိုလူလက်တဲ့အထီအောင်ဖြစ်လာတဲ့ကိစ္စဖြစ်တယ်အဲ့ဘာကြောင့်လဲဆိုတော့အခုလက်ရှိတက်တဲ့ NLD အစိုးရပြည်သူအစိုးရလို့ကိုကျွေးကြိုပြီးတော့တက်လာပေမဲ့အရင်အစိုးရတွေရဲ့အတိုင်းဟာလားကျွန်တော်တိုင်းရင်းသားတို့ရဲ့ယဉ်ကျေးမှုဒလိထုံးစံတွေကိုမလိုက်နာဆိုတဲ့သဘောတက်ရောက်နေတယ်အစကတည်းကပြည်နယ်တွေကိုသာပြည်နယ်ရုံးပေးတဲ့အဖြစ်တသက်မမလုပ်ပေးထားခဲ့မယ်ဆိုရင်အဲ့ဒါလိုကိစ္စတွေပေါ်လာစရာအကြောင်းမရှိဘူးဆိုကျွန်တော်ပြောလို့အဲ့တော့အခြေခံဥပဒေကိုပြင်ဖို့အတွက် NLD ဆိုတာစဉ်းစားပါ NLD အစိုးရအခုလက်ရှိနိုင်ငံရဲ့အာဏာအရှိဆုံးပုဂ္ဂိုလ်ဖြစ်တဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကနေပြီးတော့ကိုလွတ်တော်မှာတက်ရောက်နေတဲ့အမတ်တွေကိုညွှန်ကြားပေးတာ2008ဖွဲ့စည်းပုံကိုပြင်ဖို့အဆိုတွေတင်သွင်းဖို့အတွက်နောက်တစ်ခုကအခုလက်ရှိကျွန်တော်ဒီနေ့သိခဲ့ရတာရေစူးစမ်းကကျွန်တော်ပြည်သူ့ဆန္ဒတိုင်းနာရဲ့ဆန္ဒနဲ့ဖိုးထုတ်ခဲ့တဲ့မျိုးစောင်းဥပဒေ၄ရက်ကို NLD အစိုးရကနေအခုဖြစ်မယ်ဆိုပြီးတော့ကျွန်တော်တို့သတင်းတွေထွက်နေပါတယ်အဲ့ဒီတော့ကျွန်တော်ပြောချင်တာမယံကစီလူမလုပ်ပါနဲ့အဲ့ဒီမျိုးစောင်းဥပဒေရှိနေတဲ့အတွက်ပြည်တွင်းစစ်လေးထပ်ပြီးတော့ဖြစ်မလာသလိုပြည်တွင်းစစ်လေးထပ်ပြီးငြိမ်းချမ်းတော့အောင်အဲ့တော့ NLD အစိုးရအဓိကလုပ်ရမှာအခြေခံဥပဒေပြင်ဆင်ရေးကိုအရေးဆုံးလုပ်ပါဒါကိုကျွန်တော်တောင်းဆိုတယ်အခြေခံဥပဒေကိုပြင်ဖို့ကြိုးစားနောက်တစ်ခုကတိုင်းရင်းသားဒေသတွေကိုခုနပြောလို့အာဏာတွေကိုခွဲဝေဖို့အတွက် NLD ဆိုပြည်သူအစိုးရပြည်စဉ်းစားပါဒါကိုပဲကျွန်တော်ပြောချင်ပါတယ်ဒါလောက်ပါပဲကျွန်တော်ရိုကိုစုကနေလာတဲ့ကိုသက်စာဖြစ်ပါတယ်ကျေးဇူးတင်ပါတယ်